الحمد لله وحده والصلاة والسلام على من لا نبي بعده وعلى آله وصحبه ومن والاه أما بعد فإنتنا تنجابا أسيدنا رمضان لم يكن نيكدو توزو يامني نيكدو تنسين بيرو جامعة قرآن کو چونچایا سونزیاں اڈوے نیلو تنسین یامنی نیسو کھانا نے پتے بروما نیچے چنبیا دوما پھپارے رمضان لامیا کو چلو چونچا بھی سلوشی ہیں رمضان لامیا ما بالمكفي في المصلى بعد صلاة الفجر في ذكر الله تعالى حتى تطلع الشمس وترتفع قدر رمح وبذلك تحصلون على أجر حجة وعمرة تامة رمضان لم يما فجر الصلاة صوتي بير نوبين نماز پڑھنے آماوے ساو سائن روما نیجیں ہلو نیبیرو الاو شمیاں کو تکیری لو تادا میں نیٹو رہ چاہیے لان تپشا اچھی نیٹا رہ چاہیے کو تھائن ساو بیرو ذکر لونی میں تلاوت لونی میں الاو شمیاں یہ قدرت نے پتے بیرو ما سنلانی میں سروشی ہیں ہری بوکوا حج نے عمرہ حج تجین عمرہ تجی پی سونسوا حج تجین عمرہ تجین کودو کو یا میں اذا رمضان میں ما اتو چلو ہری جو بیرو ما لوا میں چلیانی اچھا پھر ہے ادی اچھا کارو ادھوٹا بلوا اکھے پھیشی ہے ادی جا کودو لے لو ولا وشمیا ہا چیمی ما پھپار نو تشاكا بالحرص على أداء العمرة لقوله تعالى عمرة في رمضان تعدل حجة أو حجة معي رمضان لم يما عمرة لوبو أدوى تنورو سندا بيمجا سوا تابلو عمرة لو تين تانا يلولي أدوى بعضهم يسروا حديث ملاشي ہے امام بخاری کا ہے تنبیہ حضرت امام مسلم کا ہے صحیح مسلم جمع تنبیہ ہے عمرة في رمضان تعدل حجة أو حجة معي رمضان لم يما عمرة تكاو لو چين هار حج تجينه نيمياره دمو نا قولونه ادو حج لو دے کودونه نيمياره سنو ملاشي ادي دو جاؤں تانے نے لوری ہا رمضان لم يما اتو هلا كعبة جاؤں وضوء بيرو مسجد النبوي جاؤں میں صلی اللہ علیہ وسلم ہے بلی وہ جاؤں وضوء بيرو میں عبادت لوتے هلو عمرة تجيها رمضان لم يما عمرة تجي لو چيها حج لو چينه نيمياره تمو تمانوية صلى الله عليه وسلم نے ادو حج لو چينه نيمياره سنو الله شيري لو تشاكوا بالاجتهاد في العشر الأواخر رمضان لم يما نوصو نياري ما ادو تابرو ما نياري ما هلا چوبا آتو تيا آتو تينه سنو الله شيري هذا شكا بالحرص على بر الوالدين وصلة الأرحام وتربية الأولاد وزيارة الأقارب أشوجا بما بما نباشر تروشين بما نباغو قوم سلسلام جوسو أمي ناغاني سوري ألوكو لو ما بسيباري وصلة الأرحام شميو داجي أسعدو إدهامي تادمين يقولي بيوزو بيامي وزيارة الأقارب شميو داجي يقولي دويو تيشو تشيني ليغو ميميا ما بسيباري نمبر سكونيغا بالاقتصاد في الطعام والشراب والنوم لأن الإسراف في ذلك يثقل البدن ويفوت على المسلم الخير الكثير سارتو دنيا ما لا صعب سيبولو عليه أي دنيا ما سار دنيا ما طول دنيا ما رمضان ما لا صعب طوبو هلا أي بولو عليه ما جون يسرو سارة نياما أي نياما هلا دولة نياما أتايته ألون ساتو مي سروشي كوكان داره ليلان دوادلو قومو دي أمياجي هلا
Malu pene lu tua me sure singu si de do jao ale ala asa sa din tau chin isa chin gu byu lu are أو تشجع بالحرص على الدعوة إلى الله والأمر بالمعروف والنهي عن المنكر وإصلاح ذات البين لم يرم دما جروب جوجيامه قومولي جاني تكوغا دعوة إلى الله لا بيكو بيكو عامه روزا بيكو بيكو عامه قومو بيكو بيكو عامه ما قومولي لوبو دو هذا أمي بيامه ما قومولي يعني جرورو شانجينبو أدوية تامي عامه بيرو ينجاسي بيره هذا مسلم جينا چين لوتونه تو چين هلا زبوراري متى سايميرو ما စိတ်ဝင်ကွဲမှုတွေဖြစ်နေတယ်ဆိုတဲ့အချိန်မျိုးမှာပြန်ကျင်ကြရှိပြီးတော့နှစ်ဖက်စလုံးကိုပြန်ပြေလည်သွားအောင်ကျိုးပန်းခြင်းဆိုတဲ့အဲ့ဒီကောင်းမှုကြီးကိုလည်းကျွန်တော်တို့လုပ်ရမှာဖြစ်တယ် بتذكر إخواننا المضطهدين في كل مكان والدعاء لهم مسلم လူနည်းစုတွေဒုက္ခရောက်နေတဲ့လူနည်းစုတွေသမုတ်ဘယ်နေရာမှာပဲဖြစ်ဖြစ်နေရာတိုင်းမှာဒုက္ခရောက်နေတဲ့ဒုက္ခတွေအတွက် Kalau usianya kunyibu adwa terugo jadi ya biro teru adwa anezong dua piu peme sore adi kaum jibu juruma law ma fi bara bil musarati ila kulli khairin bima yunasibu al hali wal maqal bima yunasibu al hala wal maqama achain kala ne hala data achaini ko ji biro kaum hu de ko chanoru ha လင်းမြန်စွာလမ်းမြရမ်ဇန်မှာလှုပ်ဖို့အတွက်အရေးကြီးတယ်ဆိုတော့လမ်းမြရမ်ဇန်မှာကျွန်တော်တို့ပြုကျင့်ရမယ်ဟဲ့လားဒူပန်အထောက်ရမယ်အရာတွေကတော့မြောက်များစွာရှိတယ်အဲ့ဒီထဲကနေရမ်ဇန်လမ်းမြအရင်တစ်ခေါက်ကျွန်တော်ပြောဖူးတယ်ရမ်ဇန်လမ်းမြမှာကျွန်တော်တို့ရဲ့ ညက်လွာတွေကိုထိရမယ်နှုတ်ရှာတွေကိုထိရမယ်ကိုယ်လည်းအင်္ဂါအစိတ်ပိုင်းတွေကိုကျွန်တော်တို့ထိရမှာဖြစ်ပါတယ်အဲ့ဒီတရားနဲ့ကျွန်တော်တို့ကနှလုံးသားကိုလည်းကျွန်တော်တို့ထိမ့်သိမ်းဆောက်ရှောက်ရမှာဖြစ်ပါတယ်တဲ့နှလုံးသားကိုလည်းကျွန်တော်တို့ထိမ့်သိမ်းဆောက်ရှောက်ရမှာဖြစ်ပါတယ်တဲ့အထူးသဖြင့်နှလုံးသားကိုကျွန်တော်တို့ဘယ်အရာတွေကနေထိမ့်သိမ်းဆောက်ရှောက်ရမလဲကျွန်တော်ရဲ့နှလုံးသားကိုထိမ့်သိမ်းဆောက်ရှောက်ရမယ်ဆိုတော့ ကျွန်တော်တို့ရဲ့နှလုံးသားတွေကိုကျွန်တော်တို့ဥပုပ်စောက်ထိန်စေမဲ့အချက်ကဘာနဲ့စောက်ထိန်ပေးရမလဲဆိုလို့ရှိရင်အလွန်တရာညဉ့်ညားတဲ့အတွေ့အခေါ်တွေနော်ဒုနေယာလောကီတက်တဲ့အတွေ့အခေါ်တွေအာခရတ်မှာပါပဲနဲ့အဲ့လိုအတွေ့အခေါ်တွေကနေကျွန်တော်တို့နှလုံးသားကိုတန်ရှင်းအောင်ကျွန်တော်တို့ထားဖို့လိုအပ်တယ်နောက်တစ်ခုက Alau usianya ma apa tacha tueda ziyari go atai the lu ong tueda jin ani ကျွန်တော်တို့နှလုံးသားကိုကင်းစင်အောင်ကျွန်တော်တို့ထားမှာဖြစ်ပါတယ်ဆိုတော့ဒီလိုအစိမ့်နှိမ့်တဲ့ဒုရတွေအပြောဆိုတွေညဉ့်ညမ်းတဲ့စကားတွေမကောင်းတဲ့အတွေ့အခေါ်တွေ အဲ့ဒီအတွေ့အခေါ်တွေကနေကျွန်တော်ရဲ့နှလုံးသားကိုကျွန်တော်တန့်စင်အောင်ထားမှာဖြစ်ပါတယ်အခုကကျွန်တော်တို့ရဲ့နှလုံးသားတွေဟာအလ်ကလ်ဘူအဆာအင်ကလ်ဘူမူတဟရရမင်ဟဘ်အဒ်ဒုနီယာတီဒန်ဒုနီယာလောကအချစ်ကိုနှလုံးသားနဲ့ကင်းစင်အောင်ကျွန်တော်ထားမယ်ဝတ်တအလ်လုကဘီရှာဟဝါတီဟာဒုနီယာရဲ့အပျော်အပါး ဒုနီယာစိတ်တိုင်းကလူလားတောင်းတနေတဲ့လူလားတောင်းတချက်တွေကိုမဖြစ်စည်းပဲနဲ့ကျွန်တော်တို့ဟာစိတ်နှလုံးသားကိုတန့်ပြန့်အောင်ထားမှာဖြစ်ပါတယ် القلب الصائم قلب مشغول بالفكر في الآخرة والقدوم على الله عز وجل ဘူဘုံဆောက်တဲ့နှလုံးသားဟာတဲ့အာခရတ်ရဲ့တောကနဲ့ပဲပြည့်စုံနေပြီးတော့ Allah bego be sere sure toga ne be pisani ame al qalbu saim qalbun salimun min al ahqad wal dhaqa'in la yudmiru li ahad min al muslimina ghillan wala sharran wala hasadan
Allahu Akbar ရိုဇာစောင့်တဲ့နှလုံးသားဟာတဲ့အမုန်းတရားမနာလိုဘုံတူမှုများနဲ့ကင်းစင်ရမယ်လူတူတယောက်နဲ့ပတ်သက်ပြီးတော့မကောင်းတာမနာလိုတာမကောင်းကြံစီမဲ့ဟာတွေကနေဒီနှလုံးသားဟာကင်းစင်ရမယ်ဒါဥပုသ်ဆောင်တဲ့နှလုံးသားဖြစ်တယ်နောက်ဆုံးတစ်ချက်က القلب الصائم قلب مخلص لا يريد غير وجه الله ولا يطلب إلا رضا الله ولا يتلذذ بغير محبة الله عز وجل وذكره وشكره وحسن عبادته ဥပုသ်ဆောင်တဲ့နှလုံးသားဟာဘယ်နှလုံးသားလဲ إخلاص ရှရစ်မပါတဲ့ပြစားမှုမပါတဲ့အလာဟုရှိမြတ်ရဲ့နှင်းမျိုးမှုတစ်ခုဒီမှအပအခြားဘာမှမလို့ခြင်းတဲ့နှလုံးသားအလာဟုရှိမြတ်ရဲ့နှင်းမျိုးမှုတစ်ခုဒီကိုသာလေးနှလုံးသားထဲမှာထားထားတဲ့နှလုံးသားအလာဟုရှိမြတ်ရဲ့မုဟာဘတ်ချစ်ခင်မှုမှအပဘယ်ခြားတစုံတရားရဲ့ချစ်ခင်မှုနဲ့မတွေ့တာသောနှလုံးသားအဲ့လိုနှလုံးသားဟာရိုဇာစောင့်တဲ့နှလုံးသားဖြစ်တယ်တဲ့အလ္လာဟ်ရဲ့သီကရ်တတ်မှုအလ္လာဟ်ရှိမြတ်ကိုကြည်စုတင်ခြင်းအလ္လာဟ်ရှိမြတ်ကိုကောင်းမှုစွာခါဖို့ကိုးကွယ်ခြင်းဆိုတဲ့အရာများနဲ့ပြည့်စုံနေသောနှလုံးသားသည်ဥပုသ်ဆောင်သောနှလုံးသားဖြစ်တယ်တဲ့ဆိုတော့ဒီနေ့ကျွန်တော်တို့ဟာအလ္လာဟ်ရှိမြတ်ရဲ့အချစ်ကိုနေရာပေးမယ်တမန်တော်မြတ်ဆလ္လာလာဟူအလိုင်ဟီဝါဆလမ်ရဲ့အချစ်တမန်တော်မြတ်ဆလ္လာလာဟူအလိုင်ရဲ့စစ်မှန်တဲ့ဟာဒီသ်တော်ရဲ့အချစ်ကိုကျွန်တော်တို့နှလုံးသားထဲမှာသွင်းပြီးတော့မှနှလုံးသားထဲမှာအလ္လာဟ်ရဲ့အချစ်နဲ့ရဆူလ်ရဲ့အချစ်နဲ့အာခရတ်ရဲ့အချစ်ဂျန်နတ်ရဲ့လူလာမှုဆိုတဲ့အဲ့ဒီအရာတွေနဲ့ပြည့်စုံအောင်ကျွန်တော်တို့လုပ်ရမှာဖြစ်ပါတယ်ဒုနီယာဆိုတဲ့ဟာကအလ္လာဟ်ရှိမြတ်တတ်မှတ်ထားပြီးသားအဲ့ဒီတတ်မှတ်ထားတဲ့အတိုင်းပဲကျွန်တော်တို့ကြိုးစားရင်လည်းအလ္လာဟ်ရှိမြတ်ပေးမယ်မကြိုးစားဘူးဆိုရင်လည်းအကြောင်းကတစ်ခုခုနဲ့အလ္လာဟ်ရှိမြတ်ဟာဟာလာဒီတတ်မှတ်ထားတဲ့အရာကိုအလ္လာဟ်ရှိမြတ်ချီးမြှင့်မှာဖြစ်ပါတယ်ကြိုးစားဖို့တော့အရေးကြီးတယ်ဟောဒီတိုင်းမှာအိမ်မှာထိုင်နေလို့တော့ရမှာမဟုတ်ကြိုးစားပြီးတော့ကြိုးစားရင်လည်းအလ္လာဟ်ရှိမြတ်တတ်မှတ်ထားတဲ့ပုံပြမရဖို့မရှိဘူးဆိုတော့ဒုနီယာရဲ့အခြေစိတ်ရိုင်းကကြိုက်တဲ့မကောင်းမှုဒုစရိုက်တွေကိုတွေ့တာချင်းခုံမင်းချင်းဆိုတဲ့အရာတွေကိုကျွန်တော်ရဲ့နှလုံးသားတွေကနေတန့်စင်အောင်ကျွန်တော်တို့လုပ်ဖို့ရည်ကြီးတဲ့အဲ့လိုနှလုံးသားတွေဒါလည်းရိုဇာစောင့်တဲ့နှလုံးသားဖြစ်တယ်ဆိုတော့ကျွန်တော်တို့ရဲ့နှလုံးသားတွေကိုလည်းဝါရှောင်တဲ့ဥပုသ်စောင့်တဲ့နှလုံးသားတွေဖြစ်သလိုကျွန်တော်ရဲ့နှုတ်ရှာတွေကလည်းဝါရှောင်တဲ့ဥပုသ်စောင့်တဲ့ဟုတ်လားနှုတ်ရှာတွေဖြစ်ဖို့လိုသလိုကျွန်တော်တို့ရဲ့မျက်လွှာတွေကလည်းဝါရှောင်တဲ့ဥပုသ်စောင့်တဲ့မျက်လွှာတွေဖြစ်ဖို့ရည်ကြီးတယ်ဟာရမ်ကနေရှောင်ဖို့အရေးကြီးတယ်ကျွန်တော်တို့အားလုံးကိုဟာရမ်ကနေရှောင်ပြီးတော့ရမ်ဇန်သားများလွန်တရားနီးကပ်လာတဲ့အတွက်ကြောင့်ဟာရမ်ကနေရှောင်ပြီးတော့ကျွန်တော်ရဲ့ဒီရိုဇာကိုအလ္လာဟ်ရှိမြတ်ဘယ်ပုံစံနဲ့ရိုဇာထားရင်အလ္လာဟ်ရှိမြတ်နေသက်မလဲရိုဇာထားတာနဲ့မထားတာမောလို့ပြောတဲ့တူတူပဲဖြစ်သွားတဲ့ပုံစံမျိုးမဖြစ်ဖို့အလွန်တရားကိုအရေးကြီးတယ်အလွန်တရားအရေးကြီးတယ်ကျွန်တော်တို့ဟဲ့လားစားခြင်းတောက်ခြင်းကနေရှောင်ခြင်းဟာအလွယ်ဆုံးပူဇာဥပုပ်ပဲဖြစ်တယ်တဲ့ဒါပေမဲ့ကိုယ်လည်းကအစိတ်ပိုင်းနဲ့တကွမျက်လွှာထိမ့်ပြီးတော့နှုတ်ရှာထိမ့်ပြီးတော့ကိုယ်လည်းကအစိတ်ပိုင်းလေးကိုအပြည့်အကုသိုလ်တွေကနေထိမ့်ပြီးတော့မှပူဇာစောင့်နိုင်တဲ့စွာကိုမွတ်စလင်တိုင်းကိုတော်ရှင်များချီးမြှင့်ပါစေလို့ဆန္ဒပြုရင်းကျွန်တော်ရဲ့ဒီတင်ပြခြင်းကိုအဲ့ဒါညီကုန်းချုပ်အပ်ပါတယ်ဝါအာခီရူဒါဝါနာအလ်ဟမ်ဒူလ illah ရောဘ်ဘီလ်အာလမင်